မကြခင်ချိန်တွင်းမှာရောက်လာမယ်ကိုလာပိုင်းနဲ့ဆက်ဆက်ပြီးတော့မှကဲအချင်းလေးတွေကျွန်တော်တွက်ကြည့်ထားတာရှိတယ်ကိုလာပိုင်းဆိုတဲ့ကာလာတွင်းမှာဘယ်လိုမျိုးကကြမာလေးတွေဖြစ်ပေါ်လာမလဲမိမိရဲ့ကကြမာအချင်းဤအကောင်အဆိုးအကျိုးအကြောင်းလေးတွေနဲ့ဆက်ဆက်ပြီးတော့မှကိုလာပိုင်းအတွင်းမှာမိမိတို့ကြုံတွေ့ရမယ့်သဘောတရားလေးတွေကိုကျွန်တော်မျှဝေပေးသွားချင်တာဖြစ်ပါတယ်ခင်ဗျာနော်ဆိုတော့ဒီဗီဒီယိုလေးကအချင်းလေးတော့နည်းနည်းလေးကြာမယ်ဘာကြောင့်လဲဆိုတော့ကျွန်တော်တေချာလေးရှင်းပြချင်တာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့အေးအေးဆေးဆေးဖြစ်တဲ့အချင်းလေးမှာကျွန်တော်ဟောသွားတဲ့အကြောင်းအရာတစ်ခုချင်းလေးစီကိုဖုံးလေးနဲ့နားလေးနဲ့ကက်ပြီးတော့မှတေချာလေးနားထောင်ပေးတာကမိတ်ဆွေတို့ပိုအဆင်ပြေတယ်အဗီဒီယိုလေးမစခင်ကြိုတင်မှပြောစရာရှိတာက line ပေါ်မှာဟိုအရင်နှစ်တွေတုန်းကတင်ထားတဲ့ host name တွေကို account တွေကနေပြန်တင်ပြီးတော့မှပြောနေတာမျိုးရှိတယ်ဗျာတိလားဆိုတော့ဒီအခုကြည့်နေတဲ့ဗီဒီယိုကမှဒီ2024ခုနှစ်6လပိုင်းအတွက်ဒါဗီဒီယိုဖြစ်ပါတယ်ခင်ဗျာနော်ဆိုတော့6လပိုင်းဆိုရယ် color အတွင်းမှာကန်ချင်နေတဲ့ကဘလူးမျိုးဖြစ်တည်နေမလဲပေါ့အရင်လဲစိတ်ဝင်စားစရာကောင်းတယ်ဗျာဘာကြောင့်လဲဆိုတော့6လပိုင်းကိုစတင်ထားတဲ့နေ့ကဒါတရက်နေ့ထုံးစံတိုင်းမှာဒါတရက်နေ့မှာပဲစတာမျိုးပဲဒါကမှန်တယ်ဒါပေမဲ့မြန်မာလူတွက်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်က73ရက်နေ့ကြာတယ်ဒါတခုမှတ်တာကိုကိုလာပိုင်းကိုစတဲ့နေရမြန်မာလို့ဆို73ရက်နေ့အေးကိုလာပိုင်းကိုပြန်ပြီးတော့ပိတ်တဲ့နေပေါ့နော်နောက်ဆုံးရက်ပေါ့နော်ကိုလာပိုင်းရဲ့နောက်ဆုံးရက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်း तू ကမြန်မာလို့ဆိုရင်73ရက်နေ့ပဲပြန်ပိတ်ထားလားရပြီနော်နှစ်ချက်ရပြီနော်နောက်တစ်ချက်ကကြတော့ကိုလာပိုင်းဆိုတဲ့ကာလာအတွင်းမှာတောက်ကြနေကိုကြည့်လိုက်အဲ့တောက်ကြနေက73ရက်နေ့တောက်ကြနေဖြစ်နေအဲ့ဆိုတော့ဒီကိုလာပိုင်းဆိုတဲ့ကာလာတွင်းမှာကဒီ73ကနန်းအနေနဲ့ပတ်သက်တာတွေက73ကနန်းနဲ့ကိုလာပိုင်းကိုအစပြုထားတယ်73ကနန်းနဲ့ကိုလာပိုင်းကိုပိတ်ထားတယ်ပြီးတော့ကိုလာပိုင်းဆိုတဲ့ကာလာတွင်းမှာလည်းဒီ73ကနန်းကကြီးဆိုးထားတယ်လွှမ်းမိုးထားတယ်ဆိုတဲ့အတိုင်းအတာမျိုးတွေတိုက်ရောက်တာဖြစ်ပါတယ်ဒီ73ကနန်းရဲ့လွှမ်းမိုးမှုဆိုတာကသူကကောင်းရင်လည်းအယံကိုကောင်းတယ်လို့မျိုးဆိုးရင်လည်းအယံကိုဆိုးတာဆိုတော့ကိုလာပိုင်းဆိုတဲ့ကာလာကိုကျွန်တော်တို့လေ့လာကြည့်တယ်ဆိုတဲ့အနေထားမှာကောင်းနဲ့မကောင်းဘူးဆိုတာထက်ကိုလာပိုင်းဆိုတဲ့ကာလာမှာကောင်းရင်လည်းအယံကိုကောင်းသွားမယ်ဆိုရင်လေအရန်ကိုစိုးသွားမယ်စသဖြင့်အလုံးမျိုးတတ်မှတ်ရလောက်တဲ့အတိုင်းတာမျိုးလို့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်ဆိုတော့ကိုလာပိုင်းကကောင်းလားဆိုးလားခွဲမယ်ဆိုတော့ကျွန်တော်တို့ကပုံမှန်လေးပဲဒါတင့်တော်တဲ့အဆင်ပြေတယ်ဒါကောင်းမွန်နေဆိုရယ်ကာလာတစ်ခုဖြစ်တယ်လို့ကျွန်တော်တို့တတ်မှတ်လို့ရတယ်အကောင်းနဲ့အဆိုးနဲ့ဒါညီညွတ်တဲ့ကာလာတစ်ခုဖြစ်တဲ့အတွက်ကြောင့်ကိုလာပိုင်းဆိုရယ်ကာလာအတွက်ကကို့အတွက်ကောင်းတဲ့ကာလာတစ်ခုလားဆိုလေဒါဟုတ်ပါတယ်ပေါ့အဆင်ပြေပါတယ်ပေါ့ဒီလိုသဘောတရားလေးသွားတယ်ကိုလာပိုင်းဆိုရယ်ကာလာတွေမှာကန့်ချင်နေအရာဆိုလို့ရှိရင်သူကမထင်မှတ်တဲ့အရာတွေမမျော်လင့်တဲ့အရာတွေကိုမထင်မှတ်ဖက်နဲ့ဖြစ်ပေါ်သွားတဲ့အခိုက်အတန့်မျိုးတွေများတတ်တာဖြစ်တဲ့အတွက်ကြောင့်ကိုလာပိုင်းကိုရောက်ပြီဆိုရတဲ့လူတော်တော်များများအနေနဲ့ကမမျော်လင့်တဲ့ကိစ္စရဲ့တကြုံဝတ်တတ်တယ်မထင်မှတ်တဲ့သတင်းစကားလေးတွေကြားတတ်တယ်မမျော်လင့်မင်းနဲ့ပေါ်ပေါက်လာတဲ့အခွင့်အရေးပေါ်မှာပိုင်ပိုင်နိုင်နိုင်အတုံးချပြီးတော့မှတိုးတက်အောင်မြင်သွားမယ်ဆိုတဲ့သဘောတရားဖြစ်တယ်အဲ့အတွက်ကြောင့်ကိုလာပိုင်းဆိုတဲ့ကာလာကအုံနောက်ကိုသုံးပြီးတော့မှကစားရမယ်ကစားပွဲတစ်ခုပေါ့အဲအုံနောက်ကိုအသုံးပြုပြီးတော့မှကျွန်တော်ရုံးကန်လှုပ်ရှားရမယ်အချိန်ကာလတစ်ခုလို့ကျွန်တော်ပြောလို့ရမှာဖြစ်ပါတယ်ဆိုတော့ကန်အချိန်တွေကအကောင်းနဲ့အဆိုးနဲ့ညီညွတ်နေမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီလုပ်ရမယ်လုပ်ငန်းတွေပဲဖြစ်ဖြစ်ဒီကိုလာပိုင်းဆိုတဲ့ကာလာအတွင်းမှာကိုကြီးရထားတဲ့ကိစ္စတွေနဲ့ပတ်သက်လို့ပဲဖြစ်ဖြစ်အရာအလုံးကတခြားလေးကိုစဉ်းစားတွေးခေါ်ချင့်ချိန်ပြီးတော့မှဆောင်ရွက်ရင်ပို့ပြီးတော့အောင်မြင်မယ်လို့တတ်မှတ်လို့ရတာဖြစ်ပါတယ်ကိုဘာပဲလှုပ်လှုပ်ကိုလာပဲဆိုတဲ့ကာလာမှာနှစ်ခါပြန်စဉ်းစားပြီးတော့မှလှုပ်ဖို့လိုအပ်ပါတယ်ကိုအနေနဲ့ဖြစ်ပေါ်လာတဲ့အခွင့်အရေးပေါ်မှာပတ်မနိုင်နိုင်အသုံးချပြီးတော့မှအောင်မြင်တဲ့ကာလာတစ်ခုဖြစ်တဲ့အတွက်ကြောင့်အရာရာတိုင်းကိုကျွန်တော်တို့တတိလေးထားပြီးတော့မှဆောင်ရွက်တာကပို့အဆင်ပြေလို့တတ်မှတ်လို့ရတယ်စသုံးကနေရလွမ်းမှုမှုကရှိနေတာဖြစ်တဲ့အတွက်ကြောင့်ကောင်းရင်လည်းအရန်ကောင်းသွားတယ်ဆိုးရင်လည်းအရန်ဆိုးသွားတယ်ဆိုတဲ့အခိုက်အတန့်မျိုးမှာကိုရဲ့စိတ်ကစားကိုကပြုပြင်ပြောင်းလဲလိုက်မှာကိုလာပိုင်းဆိုတဲ့ကာလာမှာကောင်းတာဆိုတော့ခွန်လာပိုင်းရှစ်လာပိုင်းโอเคငါအဆင်မပြေခဲ့ဘူးငါမကောင်းခဲ့ဘူးအဲဒါပေမဲ့ငါကိုလာပိုင်းဆိုတဲ့ကာလာမှာငါပြန်ကြိုးစားမယ်သာသဖြင့်ကိုရဲ့စိတ်ကစားဒါပြုပြင်ပြောင်းလဲပြီးတော့မှတိုးတက်အောင်မြင်ရမယ်ကာလာတစ်ခုလို့ပြောရမှာဖြစ်တယ်ဆိုတော့လမ်းပြောင်းနေတဲ့သူတွေအတွက်လဲလမ်းစာအစ်စ်လေးတွေပေါ်လာမှာဖြစ်ပြီးတော့ကိုရဲ့ကြိုးစားနေတဲ့ကိစ္စစီစဉ်ထားတဲ့ကိစ္စလေးတွေအတွက်လဲဘယ်နေရာလေးကနေတော့ဘယ်လိုဆက်လုပ်ရမလဲဘာလေးတွေတော့ငါအရင်လုပ်သင့်တယ်ဘယ်ဟာလေးတွေတော့ငါအရင်ဆုံးကြိုးစားရမယ်ဆိုတော့အဖြစ်ပြက်မျိုးတွေအခိုက်အတန့်မျိုးလေးတွေလဲဒါကြုံလာရနိုင်တယ်အကြံဉာဏ်ကောင်းတွေပေးမဲ့လူတွေကို idea အစ်စ်လေးတွေပေးမဲ့လူတွေလဲပေါ်တတ်တာဖြစ်တဲ့အတွက်ကြောင့်ကို့အနေနဲ့ကို့ရဲ့မိစုတငယ်ချင်းအပေါင်းအသင်းတွေမိသားစုတွေနဲ့စကားများများပြောဆိုဆက်ဆံတာကလည်းကိုလာမင်းဆိုတဲ့ကာလာအတွင်းမှာပိုကောင်းတယ်ဒါပေမဲ့တခုမှတ်ထားစရာရှိတာကဒီကိုလာမင်းဆိုတဲ့ကာလာကမိမိကိုယ်တိုင်ကြိုးစားပြီးတော့မှအောင်မြင်ရမယ့်ကာလာတစ်ခုဖြစ်တဲ့အလျောက်မှာသူတစ်ပါးအပေါ်မှာအရင်ကြီးမိခိုပြီးတော့မှအားထားနေတယ်ဆိုတာထက်အဲ့လိုကို့ရဲ့လုံအားပေါ်မှာအခြေခံပြီးတော့မှပြုလုပ်ရမယ့်ကိစ္စမျိုးတွေကကို့အတွက်ပိုကောင်းတာအဲ့အတွက်ကြောင့်ကိုလာမင်းဆိုတဲ့ကာလာမှာကို့အနေနဲ့အကူအညီထောက်ပံ့နေမမျှော်လင့်မယ့်နဲ့ကို့ဘာနဲ့ကိုရအောင်ကြိုးစားမယ်ဆိုတဲ့စိတ်မျိုးထားတာကကို့အတွက်ပိုပြီးတော့မှအဆင်ပြေစေတယ်ဆိုတော့ကံကောင်းမှုလေးတွေကလည်းမထင်မဖိနဲ့ကြုံလာမှာဖြစ်တဲ့အတွက်ကြောင့်မမျော်လင့်ထားတဲ့ကံကောင်းမှုလေးနဲ့အတူတိုးတက်သွားမယ့်ကာလာတစ်ခုဖြစ်တယ်လို့တတ်မှတ်ရမှာဖြစ်ပါတယ်ကိုလာပိုင်းဆိုတဲ့ကာလာအတွင်းမှာစိတ်ပိုင်းဆိုင်ရာကရောဘယ်လိုမျိုးဖြစ်တည်နေမလဲကျွန်တော်နည်းနည်းလေးလေ့လာကြည့်ကြမယ်နော်ဆိုတော့စသုံးကနေလွမ်းမှုမှုရှိတဲ့အတွက်ကြောင့်စိတ်တွေကတော့နည်းနည်းကြောက်ကဆက်ဖြစ်စရာလေးတွေကြုံရတတ်တယ်ဆိုတော့တောင်တွေးမြောက်တွေဖြစ်စရာလေးတွေအတွေးလွန်နေရတဲ့အခိုက်အတန့်မျိုးလေးတွေကို့အနေနဲ့အဲ့လိုမျိုးတွေးတောပြီးတော့မှာပေါ့နော်အဲ့လိုတနည်းအားဖြင့်ထိုင်နေပြီးမှငူးငူးကြီး
စဉ်းစားပြီးတွေးတော်ဟိုတွေးဒီတွေးစသဖြင့်အဲ့လိုမျိုးဖြစ်ပေါ်တတ်တဲ့အခိုက်အတန့်မျိုးလေးတွေကြုံလာတတ်တယ်နောက်တစ်ခုကအထီးကျန်ဆန်နေတယ်လို့ခံစားနေရတာမျိုးပေါ့ကို့အနေနဲ့ကအထီးကျန်ဆန်နေတယ်လို့မျိုးခံစားရတဲ့ပုံစံလေးတွေကို့အနားမှာဘယ်သူမှမရှိတော့တယ်လို့မျိုးလို့အဲ့လိုမျိုးကို့တယောက်တည်းပဲဖြစ်နေတယ်လို့အဲ့လိုကို့မှာချစ်လူကြီးသားရှိနေရင်ဆိုရင်တောင်မှအဲ့လိုတယောက်တည်းအထီးကျန်နေတယ်လို့ခံစားရတဲ့အခိုက်အတန့်မျိုးလေးတွေကြုံလာတတ်တယ်ဆိုတော့ဒါပေမဲ့လည်းအဲ့လိုမျိုးကြုံရတဲ့ဆိုရင်အတိုက်တာကို့အတွက်ပိုတိုးတက်လာလို့ဖြစ်တာဆိုတော့ငါတယောက်တည်းရအောင်လုပ်မယ်အဲငါတယောက်တည်းရအောင်ကြိုးစားမယ်ငါအနားမှာဘယ်သူပဲရှိရှိမရှိရှိငါတယောက်တည်းဖြစ်ဖို့ဖြစ်ရမယ်ဆိုတော့စိတ်မျိုးအတွေးမျိုးလေးတွေကို့အနေနဲ့ဝင်တတ်တယ်ညာတော့အဖြစ်ကတော့အဲ့လိုမျိုးအတွေးနေချက်တရားဖြစ်တတ်တဲ့ပုံစံလေးတွေညာတော့အဖြစ်ကြုံရတတ်တာညာအိတ်တယ်ဆိုရင်တောင်မှထိုင်လွေးပြီးတနားရီလောက်ကအချိန်ကကုန်သွားတာညာကင်းနေပါတယ်ဆိုတိတ်ပြီးတော့အိတ်မပြောတာမျိုးလေးတွေဒီလိုအခိုက်အတန့်မျိုးလေးတွေညာတော့အဖြစ်စိတ်ပိုင်းဆိုင်ရာအရာကြုံလာနိုင်တယ်တကယ်ချင်းနေကြမှာစကားတွေပါဝိုင်းဖွဲ့ပြီးမှပြောပြတယ်ဆိုရင်တောင်မှငါဘယ်တော့ကတော့ဘလူမျိုးတွေလုတ်ခဲ့တာငါအရင်တော့လုတ်တယ်မှဘလူကြိုးစားတာငါဘယ်တော့ကတော့ဘလူတွေအလုတ်တွေလုတ်လိုက်လို့ဘလူတွေအောင်မြင်သွားတာအင်းစသဖြင့်အဲ့လိုမျိုးအတိတ်ကအကြောင်းအရာလေးတွေကိုလည်းပြန်တွေးပြန်ပြောရင်းနဲ့အဲ့လိုမျိုးပြောရွှေစရာကောင်းမိတဲ့အခိုက်အတန့်မျိုးလေးတွေလည်းဖြစ်တတ်တယ်အဲဆိုတော့ကိုလာမယ်ဆိုကာလာမှာစိတ်ပိုင်းဆိုင်ရာအရာကတော့ तू ကမကောင်းနဲ့ဆိုတဲ့သဘောတရားကြီးတော့မရှိဘူးအဲလိုပြဿနာရှိတာဆိုလို့အထီးကျန်ဆန်နေတယ်လို့ဖြစ်တာမျိုးလောက်ပဲပြဿနာမျိုးလောက်ဖြစ်ကောင်းမယ်ဖြစ်မယ်ကိုလိုကြီးကြီးကြီးမားမားကြီးဆူဆူဝါးကြီးရှိနေတာမျိုးတော့မဟုတ်ဘူးဆိုတော့ကိုလာပိုင်းအရာစိတ်ပိုင်းဆိုင်ရာအရာဆိုရင်တော့အထီးကျန်ဆန်တဲ့ပါလေဒါလေးတစ်ချက်တော့တတိထားရမယ်အလောက်ကိုင်းနဲ့ဆက်ဆက်ပြီးတော့မပြောရမယ်ဆိုရင်ဝင်တန်းပိုင်းလောက်ကိုင်းနေတဲ့လူဒီအနေနဲ့ကကို့မှာကြီးရထားတဲ့ကိစ္စတစ်ခုရှိတယ်သို့မဟုတ်ကို့မှာစီစဉ်ထားတဲ့ကိစ္စတစ်ခုရှိတယ်ဒါတွေကိုလည်းကျွန်တော်အနေနဲ့နားလဲတယ်ဒါပေမဲ့ဒီကိုလာပိုင်းဆိုကာလာကဝင်တန်းပိုင်းလောက်ကိုင်းနေတဲ့လူဒီအနေနဲ့ကကြတော့တီးခန့်နေတာကကို့အတွက်ပိုကောင်းမယ်ဆိုတဲ့အဖြစ်မျိုးလေးထွက်တယ်ဆိုတော့ကို့အနေနဲ့ကဥပမာအလုပ်တွေပါလိပြောင်းဖို့ချွေဖို့တွေတစ်ခုခုစီစဉ်နေပဲဆိုပါသူပေါ့ဗျာဒါပေမဲ့ဒီကိုလာပိုင်းဆိုကာလာမသိမကောင်းသေးဘူးမလုံနဲ့အောင်သို့မဟုတ်ခဏလေးစောင့်နိုင်အောင်ခဏလေးတီးခန့်အောင်ဒါလိုလေးကျွန်တော်ပြောရမယ်တတ်မှတ်တဲ့ကာလာမျိုးလေးမှာရောက်တာပြီးတော့ကို့ရဲ့လုပ်ငန်းကိုင်ခံပိုင်းအတွင်းနဲ့ပတ်သက်လို့လေဒီကိုလာပိုင်းဆိုကာလာတွင်မှာခက်ခဲအနှောက်အယှက်လေးတွေပပျောက်သွားနိုင်တာဆိုတော့ကို့ရဲ့ဝင်တန်းပိုင်းနဲ့ဆက်ဆက်လို့ကို့နဲ့လုပ်ငန်းတွဲလုပ်နေတဲ့လူလေးတွေကို့ရဲ့လုပ်ဖော်ကိုင်ပန်းပတ်ဝန်းကျင်အတိုင်းဝိုင်းနဲ့ပတ်သက်တာလေးတွေဒါလိုလူတွေကြားထဲမှာအစင်မပြေရလေးတွေဆိုလဲ तू ကပြေပြောက်သွားမယ်ဆိုတဲ့သဘောတရားလေးရှိတယ်ဆိုတော့ကို့အနေနဲ့လုပ်ငန်းခွင်အတွင်းမှာအစင်မပြေမှုလေးတွေဆိုလဲပပျောက်သွားမှာဖြစ်တယ်ဆိုတော့အကြီးကဲနဲ့ပတ်သက်လို့လည်းပိုးအစင်ပြေလာရင်လည်းဝင်တန်းနေတဲ့အချားမှာဒီကို့ရဲ့လုပ်ဖော်ကိုင်ပန်းတွေရဲ့အချားမှာဆက်သဖြင့်ဒါရင်းနဲ့ဆက်ဆက်လို့ရလေတပြိပြိနဲ့ကောင်းမွန်လာမှာဖြစ်တဲ့အတွက်ကြောင့်ကို့အနေနဲ့လုပ်ကိုင်နဲ့ဆက်ဆက်လို့ရတော့ပျော်ရွှင်စရာကောင်းတဲ့အခိုက်အတန့်မျိုးလေးတွေကြုံလာတတ်တယ်လို့သတ်မှတ်လို့ရတယ်ကိုယ်ကလုံငန်းလောက်ကိုင်းနေသူအနေနဲ့ကတော့ तू ကတဖြည်းဖြည်းနဲ့တိုးတက်မဲ့ပုံစံမျိုးပဲ။ Okay ဆိုတော့အတိတ်တော့အစမပြေခဲ့ဘူးဆိုတော့၈လပိုင်းတော့ငါအလုပ်တွေတိတ်မကောင်းဒါပေမဲ့ငါ၉လပိုင်းမှာတော့ငါကြောက်အောင်လုပ်မယ်။အဲဒီလိုသဘောတရားလေးတွေများသွားပြီးကြုံလာတတ်တယ်။အလုပ်ကနေပတ်သက်တဲ့ကြေအချင်းကြီးကောင်းမွန်လာတာဖြစ်တဲ့အတွက်ကြောင့် तू မမျှော်လင့်မဲနဲ့တိုးတက်စရာလမ်းစာလေးတွေပေါ်လာတာမျိုးလေးတွေဖြစ်တတ်တယ်။ဘယ်လုပ်ငန်းလေးကတော့ငါဘလူလေးလုပ်လိုက်မယ်။ဘယ်ဟာလေးမှာတော့ငါဘလူလေးကြိုးစားရမယ်။အဲဆက်သဖြင့်ဒါလိုမျိုးပုံစံလေးတွေပေါ်လာတတ်တာဆိုတော့ဒီကိုယ်ကလုံငန်းလောက်ကိုင်းနေတဲ့သူတွေအနေနဲ့ကတော့အတွေးအမြင်အသည့်အခွင့်လန်းကောင်းအသည့်တွေနဲ့တိုးတက်သွားစရာလမ်းစာလေးတွေပေါ်လာတတ်တယ်။ဒါအပြင်ကိုအတွက်တည်းမဟုတ်ဘဲနဲ့ကိုရဲ့ဘေးနားမှာရှိတဲ့လူတွေကြောင့်မလို့ပို့ပြီးတော့မှစူးစမ်းခြင်းနဲ့စိတ်ကြီးတဖွာဖွာမျိုးဖြစ်နေတတ်တယ်။ကျွန်တော်ဆိုလိုချင်တဲ့အဓိကအကြောင်းအရာကကိုကိုရိုင်းကတော့ကိုရဲ့လုံနေလုံနေတယ်။ဒါပေမဲ့အလုံးမျိုးငါအနောက်မှာငါအိမ်ရှိတယ်။အဲဒါမှမဟုတ်ငါနောက်မှာငါမိသားစုရှိတယ်။အဲသို့မဟုတ်ငါထောက်ပံ့ပေးရမယ့်လူတွေရှိတယ်။အဲဒါလိုလူတွေရဲ့တွန်းအားတွေကြောင့်မလို့ပို့ပြီးတော့မှတိုးတက်သွားတာမျိုးတွေဖြစ်တတ်တယ်။အာဒီလိုသဘောတရားကိုဆိုလိုချင်တာပါ။ဆိုတော့ကိုကငါငန်းနှုတ်ကန်နေတဲ့သူတွေနေကတော့တဖြည်းဖြည်းလေးနဲ့ပဲတိုးတက်လာမယ်ဆိုရင်ကာလာလို့ပြောရမှာဖြစ်တယ်။ကိုလာပိုင်းအစလေးမှတော့သူကငြိမ်နေဦးမှာ။အဲပြီးတဖြည်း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 နဲ့ကိုလာပိုင်းလာကုန်ပိုင်းကိုကတ်လီလီသူကကောင်းလီလီပဲလို့သတ်မှတ်လို့ရတယ်။ဒီဝင်းချံအိုးအိမ်နဲ့ပတ်သက်လို့လောက်ကိုင်းနေတဲ့သူတွေကပို့ပြီးမှတိုးတက်တယ်ဒါအိမ်ချမ်းကြီးအယောင်းဝယ်လုံးမဲ့သူတွေဒါရောင်းဖို့ဝယ်မှုငါ့ကိုကြိုးစားနေတဲ့သူတွေဒါမျိုးတွေမှာဆိုလို့ရှိရင်တော့တော်တော်လေးကောင်းတယ်ဆိုတော့ဒီဝင်းချံအိုးအိမ်နဲ့ပတ်သက်တာတော့လုံးဝကောင်းတဲ့ဘက်ကိုရောက်လာမှာအလားအပါနဲ့ဆက်ဆက်တဲ့လုပ်ငန်းလောက်ကိုင်းနေသူတွေအဆင်ပြေတယ်အလားအပါနဲ့ပတ်သက်တာစကင်ကဲပစ္စည်းတွေရောင်းနေသပိန်ညဆိုင်လေးဖွင့်ထားတယ်အလားပြင်ဆိုင်လေးဖွင့်ထားတယ်ဖြူကြီးစလုံးလေးဖွင့်ထားတယ်ဒါလိုလူတွေအနေနဲ့ကတော့ပို့ကောင်းတယ်အဲ့လိုမျိုးအလားအပါနဲ့ဆက်ဆက်ပြီးတော့မှလောက်ကိုင်းနေရတဲ့လုပ်ငန်းလေးတွေကကို့အတွက်ပို့အဆင်ပြေလာမယ်ဆိုတဲ့သဘောတရားမျိုးတက်ရောက်တာအထည်ဝန်စားတွေပါရောင်းနေသူတွေဆိုရင်လည်းပို့ပြီးတော့မှကောင်းတဲ့ဘက်ကိုရောက်လာမှာဒီရောက်ကောင်းနေပေါ့ဗျာဒီလိုသဘောတရားလေးတတ်မှတ်လို့ရတယ်လူအများနဲ့ဆက်ဆက်နေရတဲ့လုပ်ငန်းလေးတွေအဆင်ပြေတာဖြစ်တဲ့အတွက်ကြောင့်အများနဲ့ဝိုင်းဖွဲ့ပြီးတော့မှစူးစမ်းတဲ့လုပ်ငန်းလေးတွေတင်းဝက်ပုံမှာမိခိုးပြီးတော့မှစူးစမ်းတဲ့လုပ်ငန်းလေးတွေကကို့အတွက်ပိုးအဆင်ပြေလာမှလို့တတ်မှတ်ရမယ်အစားတောက်နဲ့ပတ်သက်လို့ရောင်းဝယ်လောက်ကိုင်းနေတဲ့သူတွေကတော့တတိထားဖို့လိုမှာသူကအဆင်မပြေဘူးလည်းမဟုတ်ဘဝင်မကြစရာကိစ္စလေးတွေကြုံရတာဥပမာကိုကအစားတောက်တွေရောင်းတယ်သူမဟုတ်စားတောက်ဆိုင်တွေဖွင့်ထားတယ်အစားတောက်နဲ့ဆက်ဆက်တဲ့ပစ္စည်းတွေရောင်းတယ်ဆိုရင်အလောက်ကတော့အဆင်ပြေနေရပဲဈေးကတော့ရောင်းနေရတာပဲဒါပေမဲ့အရှင်အလောင်းများအစ်မပြေဘူးလားတော့အဲတခုခုလေးများလိုနေတယ်လို့လူငါအလောက်ကမတိုးတက်ဘူးလားတော့အဲစသဖြင့်အဲ့လိုမျိုးလေးတွေတွေးတုံမိတတ်တဲ့အခိုက်အတန့်မျိုးလေးတွေဖြစ်တတ်တယ်ဒါပေမဲ့သူကမကောင်းတာတော့မဟုတ်ဘူးကောင်းတဲ့အရာကိုပဲသွားတာအဲ့အတွက်ကြောင့်ဘာမှဆိုးဆိုးဝါးချင်းချင်းမမကြီးတော့စိုးရိမ်စရာမရှိဘူးလို့ပြောရမှာဖြစ်ပါတယ်ငွေချင်းပိုင်းနဲ့ပတ်သက်လို့ကတော့မထင်မှတ်ထားပဲနဲ့ငွေဝင်လာတတ်တယ်ငွေချင်းနဲ့ဆက်ဆက်တဲ့အခက်ခဲလေးတွေလည်းပြည်လေသွားနိုင်တာဖြစ်တဲ့အကြောင်းမမျော်နိုင်မဲနဲ့ငွေဝင်လာမျိုးလေးကြုံရတတ်တယ်ဒါပေမဲ့ကံကြောက်တော့မဟုတ်ဘူးဆိုလိုချင်တာကံကောင်းလို့မလို့ငွေဝင်လာပါတယ်ဆိုတဲ့သဘောတရားမျိုးမဟုတ်ဘူးကိုယ့်ရဲ့ကြိုးစားမှုကြောင့်
ငွေဝင်လာတယ်ဆိုတဲ့သဘောတရားအဲအတွက်ကြောင့်ကိုယ်အနေနဲ့ငွေကြေးနဲ့ဆက်စပ်လို့စိုးရိမ်ပူပန်ကြောင်းကြစရာတွေရှိမယ်ဆိုရင်ကိုယ်စွမ်းကိုယ်သားနဲ့ကြိုးစားပြီးတော့အောင်မြင်သွားနိုင်တယ်ဖြည့်ရှင်းလို့ရလာနိုင်တယ်ငွေကြေးကိစ္စပြေလည်နိုင်တယ်ဆိုတဲ့အတိုင်းအတာမှာပတ်စံချေးတာငါးတာမျိုးတွေကမကောင်းဘူးသူများစီကပတ်စံသွားချေးရမှာလို့ပတ်စံခဏငွေသွားလှည့်တာဒီလိုတွေကမကောင်းနေတတ်ဘူးဆိုတော့ဖြစ်ပေါ်လာတဲ့အခက်အခဲလေးတွေကိုကိုယ်စွမ်းကိုယ်သားနဲ့ရုံးထွက်တာကပိုအဆင်ပြေမယ်ဆိုတဲ့သဘောတရားလေးတွေ့ရတယ်ငွေကြေးချေးရငါးတာကိစ္စလေးဒါတတိထားပြရမှာလို့သတ်မှတ်လို့ရတယ်မကောင်းမောင်လေးကူတော့ကူညီပေးရမှာပဲဟာငါနဲ့လေးရင်းနှီးနေရအဲဒီလိုမျိုးဟာတွေကပူဆိုးတတ်တယ်အဲ့လိုဟာတွေဆိုလုံးဝမကူညီနဲ့ငွေမချင်းနဲ့လို့ဆိုလို့ချင်တာစတုံးကနဲ့ရဲ့လွမ်းမှုမှုကဒီ6လပိုင်းတစ်လလုံးမှာရောက်ရှိနေတာဖြစ်တဲ့အတွက်ကြောင့်ကောင်းရင်လည်းအယောင်ကောင်းတယ်ဆိုရင်လည်းအယောင်ဆိုးတယ်ဆိုတဲ့အတိုင်းတာမှာငွေချင်းနဲ့ပတ်သက်လို့ပဲထို့အတူပဲကုံရင်လည်းဘာတွေကိုလို့ကုံမှမသိဘူးတက်ငွေကုံတယ်ဟာဝင်လာပြီဆိုလို့ရှိရင်လည်းဝင်ငနေဟင်းငနေဝင်ငနေဟင်းငနေဝင်လာတာမျိုးအဲ့လိုပုံစံမျိုးနော်ဆိုတော့နင်ကဖြစ်လိုက်ရင်အသေးအတန်ကြီးပဲအဲဒီလိုပုံစံမျိုးလေးလေတစ်ဖြစ်တဲ့သဘောတရားပေါ့ငွေချင်းဖိုင်းမှာတော့သူကကောင်းတဲ့ဘက်ကိုပဲသွားတာပါစင်တော့ပြေးနိုင်ပါတယ်ဗုဒ္ဓခုနဲ့တောက်ကြဒီနေ့နဲ့သာသမီတွေကတော့ငွေချင်းကန်လီနည်းနည်းလေးညံ့တတ်တယ်ငွေကုံစရာလမ်းကြောင်းလေးများဆိုပေါ်လာတတ်တယ်ဒါလေးတွေတတိထားမှာပါမဝယ်တင်တာတွေမဝယ်ဖို့သို့မဟုတ်အဲကိုသုံးမသုံးတင်တာတွေမသုံးမိဖို့ဒါလေးတွေလေတစ်ချက်တော့တတိထားဖို့လိုအပ်နေမှာဖြစ်ပါတယ်ပညာရေးဖိုင်းနဲ့ပတ်သက်လို့ကတော့စာမှုပွဲဖြည့်ဖို့အတွက်သို့မဟုတ်အင်တာဗျူးဖြည့်ဖို့အတွက်ပညာရေးနဲ့ဆက်ဆက်တဲ့အကြောင်းလေးရှောင်မယ်သို့မဟုတ်ပညာရေးနဲ့ဆက်ဆက်တဲ့အရာတစ်ခုခုစီစဉ်ရမယ်ဆောင်ရွက်ရမယ်ဒီလိုအရာတွေမှာဆိုရင်က6လပိုင်းတော့ကကောင်းတယ်အများသောအားဖြင့်လူငယ်လူရွယ်တွေအကြားပညာရေးလမ်းကြောင်းနဲ့ဆက်ဆက်လို့ကောင်းမွန်နေတယ်ဆိုတဲ့အတိုင်းဒါမှပညာရေးနဲ့ဆက်ဆက်ပြီးတော့နယ်ဝေးမှာကြောင်းတက်နေတဲ့လူတွေနယ်ဝေးမှာပညာသွားရောက်သင်ယူနေတဲ့လူတွေကပို့ပြီးတော့မှအဆင်ပြေလာမှလို့သတ်မှတ်လို့ရတယ်ပညာရေးဘက်နဲ့ပတ်သက်လို့ဟိုးအရင်ကဆောင်ရွက်ဖြစ်ခဲ့မှုတွေဆရာကြီးမအောင်ခဲ့ဘူးအခုပြန်ဖြေမှာအောင်နိုင်မလား yes အောင်နိုင်တယ်လို့ပြောလို့ရတယ်ဥပမာအရင်တော့ကဂျမန်ဆောင်ရွက်ဖြစ်ခဲ့မှုတွေကျွန်မမအောင်ခဲ့လို့အခုပြန်ဖြေမှာအဆင်ပြေမလားပြည်တယ်လို့ကျွန်တော်တို့သတ်မှတ်လို့ရတယ်အခြေအနေဆက်ဆက်လို့ကတော့ချစ်သူရည်သားမရှိတဲ့လူတွေရောချစ်သူရည်သားရှိထားတဲ့လူတွေရောအထီးကျန်ဆန်ရတတ်ပါတယ်ဆိုတဲ့ကိစ္စကြီးကနောက်ကနေကပ်ပါလာတာဆိုတော့ကို့မှာချစ်သူရည်သားရှိနေတောင်မှတယောက်နဲ့တယောက်နဲ့အနီးဝေးနေသလိုစိတ်ချင်းဝေးနေသလိုနည်းနည်းလေးကင်းကွာနေသလိုခံစားနေရတာမျိုးလေးတွေကိုယ့်ရဲ့ရှင်ထဲမှာဟာလာဟင်းလင်းနေဘလို့သွားသိပြီးတော့တတိယနေသလိုဟိုလူကိုတတိယသလိုဒီလူကိုတတိယသလိုနဲ့နည်းနည်းလေးအဲ့လိုအတွေးနဲ့ချက်နေရတဲ့ပုံစံလေးတွေသွားနေတတ်တယ်အထီးကျန်ဆန်နေတယ်ဆိုတဲ့ပုံစံမျိုးလေးဖြစ်နေတဲ့သဘောတရားပေါ့ကိုယ့်ရဲ့ခံစားချက်တွေကိုအရင်ဖွင့်ပေးမဲ့လူလိုအပ်နေတယ်ဒီလိုသဘောတရားတွေဖြစ်တတ်တယ်ဆိုတော့ချစ်တူရီသားရှိတဲ့သူတွေဆိုရင်တော့မှအဲ့လိုပုံစံမျိုးဖြစ်တတ်တာဆိုတော့ချစ်တူရီသားမရှိတဲ့သူတွေဆိုရင်တော့သူကပိုဆိုးတယ်အထီးကျန်ဆန်တတ်တယ်ဆိုတဲ့သဘောတရားကြီးဖြစ်နေတတ်တာမျိုးလေးကြုံရတတ်တယ်အဲ့လိုမျိုးချစ်တူရီသားရှိတဲ့သူတွေဆိုလို့ရှိရင်အနေနီးနေရဆိုရင်တော့မှသူကနည်းနည်းလေးစိမ့်ကားနေတယ်လို့ဝေးကွာနေတယ်လို့ဟာအရှုပ်ထုတ်ကြီးကွာအဲအဲ့လိုမျိုးဖြစ်ရတတ်တဲ့အခိုက်အတန့်မျိုးလေးတွေကြုံရတဲ့သဘောတရားလို့သတ်မှတ်လို့ပြရတာဆိုတော့တယောက်ယောက်နဲ့အဲ့လိုမျိုးဟိုမမြင်ချင်းတလို့မတွေ့ချင်းတလို့အဲ့လိုမျိုးဖြစ်နေတဲ့ပုံစံလေးတွေဒါကြုံရတဲ့သဘောတရားလို့သတ်မှတ်လို့ရတယ်။အနေဝေးနေတဲ့သူတွေကကျတော့စကားတွေပါတိတ်မပြောပြတာမျိုးလေးတွေတို့တရားတော်များနဲ့ချားမှာအဲ့လိုမျိုးဟိုချစ်တဲ့အကြောင်းလေးတွေမပြောပြတာမျိုးလေးတွေတို့ဒါလိုလေးတွေဖြစ်တတ်တယ်။ဆိုတော့ဒါလေးတွေတစ်ချက်တော့တတိထားပေးရမှာ။အချို့သူတွေကကျတော့အဲ့လိုအခြေအနေပတ်သက်လို့ကတိတ်အရေးမကြီးသေးဘူး။အဲငါဒီနေ့ရောအလုပ်တွေလုပ်အောင်မယ်။အဲဒါလိုလူမျိုးတွေကလည်းရှိတယ်။အဲ့လိုမျိုးလူတွေကရှိတဲ့အတွက်ကြောင့်ဒီ6လပိုင်းထဲမှာကတစ်ဖက်လူအနေနဲ့ကဘယ်လိုမျိုးခံစားတတ်ရလဲဆိုတော့ဥပမာများအဖြစ်မိန်းကလေးတွေဘက်ကိုဆိုလို့ရတာပေါ့နော်။ဘယ်လိုမျိုးခံစားတတ်လဲဆိုတော့ငါချစ်သူငါ့ကိုမချစ်တော့ဘူးလားတော့။ငါကဘာဖြစ်ရှင်နေတာတော့လို့။နေပုံစံကြီးပြောင်းနေနေတယ်နော်။အဲဒါလိုမျိုးပုံစံမျိုးလေးတွေကညာဆုံးပြေကြောက်တတ်တယ်။ဆိုတော့ကိုကကိုယ့်ရဲ့ချစ်သူကြီးသားနဲ့ပတ်သက်လို့စိတ်ပဝင်မကြကြကိစ္စလေးတွေဖြစ်တတ်ပါတယ်။ဒါလေးတွေတတိထားပေးရမှာဖြစ်ပါတယ်ခင်ဗျ။ကျမ်းမာရေးပိုင်းနဲ့ပတ်သက်လို့ကတော့အယိုးကျော်အာယုံကျော်နဲ့ပတ်သက်တာညောင်ညကတ်ခဲဖြစ်နေတယ်လို့ခံစားရတာမျိုးလေးတွေအဲလိုမျိုးသွားခြင်းလာခြင်းစိတ်တိတ်မရှိဘဲနဲ့အဲ့ရတယ်မှာပဲလှဲနေခြင်းနဲ့ဆိုတဲ့အခိုက်အတန့်မျိုးလေးတွေဒါမျိုးလေးတွေဖြစ်တတ်တယ်ဆိုတော့ကျမ်းမာရေးပိုင်းမှာတော့အရင်ကြီးစိုးစိုးဝါထူးထူးကြကြကြီးဖြစ်နေတဲ့သဘောတရားမျိုးတော့မပါဘူးအဲသူကကောင်းတဲ့ဘက်ကိုသွားလာဆိုတော့အဆင်ပြေပါတယ်โอเคဆိုတော့ဒါလေးတွေအားလုံးကဒီ6လပိုင်းနဲ့ဆက်ဆက်ပြီးတော့မှဖြစ်ပေါ်လာမယ့်ကံအချီနီအကျိုးအကြောင်းအစိုးအကောင်းလေးတွေကိုမိတ်ဆွေတို့နားလည်အောင်လေးကျွန်တော်မျှဝေပေးသွားတာဖြစ်ပါတယ်ခင်ဗျโอเคဆိုတော့ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုလို့ရှိရင်တခြားသောမိတ်ဆွေတွေသိလို့ရအောင်ဗီဒီယိုလေးကိုမျှဝေပေးသွားပါခင်ဗျအားလုံးကိုကျေးဇူးများပဲတင်ပါတယ်